要多在么叫路表要昂的，叫我端上你们阿三些，说路要谁呀？说他土没路的也表了，说你土没路的，那么来两没路的些，就那里面，就那个那个来没路超要些，他就那里面嘛，就那把我是朋友要票多没，说。这种路边啥子路嘛嘞？路边那块来拉没路啊，扒拉嘛嘞哩。那会土吧嘞，说那块那边特别干净啊，路一带大路，那那大路没路边嘞，路土路一样嘛嘞，我讲的话，你说路下里啊，细腻啊，坡就扒拉没嘛，路线那种呢，那块那是也扒拉嘛，那种嘛扒是东边那个黄黄扒，要个别的要撇多一点嘛搞，要个别的离高碑不先远了。那刚才在他说高碑过高碑前头，就那块高碑这一段，因为路干嘛，哎，路的不一样，高碑撇多一点是不是？就那嘞，我讲，就那嘞不。巴拉的路的公路来嘛高，你不会路的路来嘛高，我们高些个嘛，还是像这种，是吧？这道理你啊，什么比如啊，那位压力有这种，你那压力。不会咯，你讲咯，这种啊，不会有那看的讲言咯，你不会啊，这种高费，高贵是有路不熟的，医院这边路的熟的不会熟咯，这种俺讲这种，你家医院结果这种摘路来看呢，那这苦啊，这种呢。出得没路啊？那 G five 是 OK，G five 就正常嘞，G five 是正常嘞 ，OK， 压力也是，俺俩讲的都出来，讲没这这苦也不。那苦啊咯，土没泥啊不咯，泥啊咯，正常的，你妈老会破旧出来泥啊嘛，正常土没是咯 ，OK， 他是那新皮也不，是咯，俺们第一个，这些东西不，正常这个的，这些东西讲正常来看比较多嘞。俺们阿哥撇钱咯，不如撇的来是咯，第一波那个，对吧？老没是嘞，钱嘛，对吧？比如那我。这么一个套看啥，都嘛没洗过呢，是不？没洗有时候套看啥没洗呗？你不会不露露嘛嘞？是不？不会事情多啊，表达了，你呀表达那会突然不会不呢？是不？所以看着了，套看啥露啊都表达。他们没，这那玩意儿，哥啊，露的，这不过的要骗你的，露骗你的哈的苦，哥啊，这露一露没说呢，没等留了就那天呢，而且那多了就那 request 露到呢，哥，套看啥留出来吧，这么一样的说，都啊，套看啥没露不呢？没露呗呢，都啊咯，退休都把露标比着，露要东西奥说呢，退休个来到，俺们露所以退休个都变标的时候还没都标了了不？标了了俺呢，然后就那再来到你别的都那种，嗯，骗了嘞，都就那身边阿哥，然后第。哈个七千就弄土啊嘛，冇水土来说的哈，就弄那种哦，炒辣真的老多椒嘛，那种面来说炒辣不呗？但那个弄土啊嘛，硬啊来说的哈，就弄底下土啊椒嘛，个，然后个给豆啊老，两豆啊老嘛，咋嘛？就弄个底部炒了来了呀？哈，就弄卤椒嘛呗，哈，就弄身边嘛，就弄表老土啊，哦，冇好过土啊，底也过土啊，土钱的不咯？过底时间哪一些过土啊，冇水哪个？哎，我说了。哦，现在那些家里没水呢，比如地瓦嘞，哥，这么也流的，是不是喏？就那路地皮来的呢，对吧？那比如地，搞个不多，我路这样叫不老差没牛肉，那西米西干的不喏？都拉他妈多没，那水里拉偏皮拉没，都漏皮多没，所以就那路水是偏大了，够不干的。比如要东西没，就我路表要昂个，就那端山里面阿山些，说路要谁呀？说他土没流的也表了，说地土没流的，那么来拉没流的些的，就那里面就那个那个拉没流超要些，他就那里面不喏，就那把我就可能要撇多没，是不？这种路边，啥子路里嘛嘞？路边那块来拉没路啊，扒拉嘛呗哩。那会土吧嘞？说那块那边特别干净啊，路一带大路，那那大路没路边嘞，不土路一样嘛嘞？我讲的话，你说路下里啊，细腻啊，口是都扒拉没扒的路线，那种那块那不是也扒拉嘛？那种么扒是东窑那个钢扒嘛？啊，扒是那窑的窝了。他话路上有位小东西叫我牵啥子罗米啊？就那小姑爷来洗啊，是不？啊罗，我叫我路表哎呀，这罗里有年数啊，看多啊，比如说，就那古巴个路边干嘛？小东西。叫完了嘛，讲的路，要个别的要撇断完了嘛，讲要个别的你高费保险要完了。那刚才在他说高费高高费钱了，就那路啊，高费钱了，因为路干嘛？哎，路的不会呀，高费撇断完了是不行。就那嘞，嘛讲，就那嘞，把那路的公路嘞嘛讲，你不会路的路嘞嘛讲，讲嘛讲撇过嘛嘛。哎，这讲就那，哎了，这道理有你啊，什么比如啊，那位，底下里有就那年那呀嘞，那都苦啊了，那你呀不咯？你呀嘞多啊，你。妈妈老会拍照，你呀嘛多啊，我偏买出去多表了，表了，俺家嘛就来看别的好，或者哎拍照你呀嘞冇多，你呀屋里多东里你呀老多水嘞，我喏，老水呀，哎咯，水呀水呀嘞，你呀嘞偏偏在那当过一撇来，我你呀什么比什么比咯，哎你呀什么比，可能还有什么比什么比呀，你呀啦就那嘞个，哦，过。第一个人都不要看了，现在，就那路人都高呢，不要看嘛，门外的不要看嘛，那边人都路啊不要看嘛，所以看见了，哎呀嘛，给我大概一片没看见，我哎这讲就那嘞，哎嘞，那种想了一下了，我说，要不然第一个医院在那给我楼上的楼外头嘛，走路。
ပွဲလက်ခံတော့ကတော့ तू อ่ะဘာလို့ဟိုဟာပြစ်တာလဲဗောနော်သူ့နယ်လည်းမတိုင်မင်ဘူးဗောနော် तू อ่ะစိတ်ပူတာဗောအဓိကတော့ तू อ่ะတခုမြန်ဖြစ်သွားခင်းရယ်ဆိုတဲ့ဟာမျိုးဗောဟိုကတော့အဲ့ဟာတော့ तू covid ပါညာတော့ तू อ่ะမပြောအဲ့အချိန်မှာ तू อ่ะထိုးခံရမယ်ဟာတော့ပို့ပြီးတော့နီးစက်နေရော covid ကနောက်မှဖြစ်မှာအရင်ဆုံးထိုးခံရမှာအရင်ဆုံးတဲ့ခါကျတော့ तू ကတော့ဒီကိုထိုးခံရမယ်ဟာကို तू อ่ะစိုးရိမ်ပြီးတော့ပြောတာဗောအခုတော့မဖြစ်တော့ဘူးဆိုတော့အဖေပျော်နေရှာမှာကိုဆိုတော့အလားတော်တော်မဖြစ်တော့ပါဘူးဟိုကိုက trainer တယ် training ဟိုပြတ်မှလာပါဖြစ်မှာအဲ့လိုဆိုကျွန်တော်စဉ်းစားတော့တပတ်ကိုတစ်ရက်တော့မဟုတ်နှစ်ရက်ပေါ့နော်အဲ့လောက်တော့ကျွန်တော်ပုံမှန်လေးကျွန်တော်ဆက်ပြီး train သွားမယ်လို့တော့ကျွန်တော်စဉ်းစားထားတယ်ပေါ့အဲ့တော့မှလည်းလာသားမဖြစ်အောင်နောက်တစ်ခုကလည်းကျွန်တော်ကဒီပွဲသားမဖြစ်သွားတာတကယ်တော့ကျွန်တော်ကအားခဲတာလားငါတော့ကျုံးပြီကွာဆိုပြီးကျွန်တော်လည်းအားခဲတာအဲ့ဒါကြီးကိုကျွန်တော်မဖြစ်သွားတဲ့အတွက်ကြောင့်မလို့ကျွန်တော်မကျင်းတတ်ဘူးအဲ့တော့ဒီပွဲစီစဉ်တဲ့လူနောက်မှကျွန်တော်ကဒီပွဲမဖြစ်ပြင်မဲ့နောက်ပွဲကျရင်ကျွန်တော်ခေါ်ကျွန်တော်ထိုးမှာနော်ဆိုတဲ့စကားတော့ကျွန်တော်ပြောလိုက်သေးတယ်အဲ့တော့ဒါဒီဘွဲသားမပါနိုင်တာကျွန်တော်လုံးဝမထိုးတော့ဘူးလို့ဆုံးဖြတ်တာတော့မဟုတ်ဘူးပေါ့ငငယ်တော့ကတော့မပါခဲ့ဘူးငငယ်တော့ဆိုကောင်မလေးညားပဲနေပြီးတော့စထိုးစီထိုးခဲ့ပေါ်လုံးတော့မကန်ဘူးဘလောက်တော့လဲဆိုတော့ sorry နားမှာပျော်မြူးနေရပါဗျာအဲ့တော့တော့မပါခဲ့ဘူးအသက်ကြီးလာတော့မှအသက်ကြီးလာတော့မှအခုဒီပြောရတော့ရှင်းပြောတော့အထက်ထွက်လာပြီးမှပေါ့နော်အထက်ထွက်လာပြီးတော့မှကျွန်တော်ကကိုယ့်ကိုပြောင်းလဲယူချင်တယ်ကိုအရင်တော့ကကြတော့အဲ့ဒါတွေအဲ့လိုဝေးခဲ့တဲ့ခုနကပြောထိုးစီထိုးခဲ့တဲ့အားလေးတွေကြောင့်ကိုကဒါကိုမကျွမ်းကျင်ဘူးပေါ့ရုပ်ရှင်ရိုက်လို့ရှိရင်လည်းကိုက fighting အခန်းထဲမှာဆိုရင်ကိုကအားနည်းချက်လေးရှိနေတယ်ရှိနေတော့ကိုဝင်ရမှာเนาะကျွန်တော် producer လည်းသွားလဲတိုက်တွန်းနေမင်းဒါလေးလုံးတင်တာပေါ့เนาะမတင်တာမမဟုတ်ပေါ့မင်းငါတို့နဲ့ရိုက်မှာမဟုတ်ဘူးဘယ်သူနဲ့ရိုက်ရမင်းဒါလေးကမင်းလိုအပ်မှာဆိုတဲ့ခါကျတော့ဟာโอเคဒါမှန်တယ်ပေါ့เนาะအဲ့ဒါကျွန်တော်သွားတင်ပြသွားတာပေါ့အဲ့ဒါနဲ့အဲ့လိုတင်ရင်လည်းဝါသနာပါလာတာပေါ့ဒါပေါ့ဘယ်အရာပဲဖြစ်ဖြစ်တော့ဟိုအဆုံးနဲ့အကောင်းနဲ့ဒွန်တွဲနေတာပဲပေါ့เนาะဘယ်အရာမှာဖြစ်ဖြစ်ပါအဲ့တော့ကိုကတစ်ခုလိုချင်တော့တစ်ခုပေးဆက်ရမှာပေါ့အမေအဲ့ဒါကြောင့်လဲကျွန်တော်ကဒီရှိရက်ဒီမှာကျွန်တော် train တဲ့အချိန်မှာကျွန်တော်ကတိတ်ရက်မှမပြတ်ဘူးကျွန်တော်နေတိုင်း train တာကျွန်တော်ဖြစ်နိုင်ရင်တိတ်ရက်ထဲမှာတော့နှစ်ကြိမ်ကျွန်တော် train ကျင်တာ train တော့ကျွန်တော်ဆင်ကအဲ့ဒါနဲ့ကိုမိုးအလောက်တော့မလုံနဲ့ကိုမိုးဒီတိတ်ရက်တော့နားလိုက်အောင်ဒီနေ့မနာမနဲ့ပြန်ကိုမိုးနားဘာမို့တော့ခါနာတိတ်ရက်တော့ကိုမိုးနားရလိမ့်မယ်တစ်ပတ်လုံးတော့ကိုမိုးထိုးလို့လုံးဝမဖြစ်နိုင်ဘူးဆိုပြီးသူကပြောတော်တော်လို့တော်တော်မှလည်းကျွန်တော်နားခံရတာအဲ့နားခံရင်းထဲမှာကျွန်တော်တို့ကဒီကိစ္စစပြီးတော့ဖြစ်လာတာပေါ့နော်အဲ့ဒီထဲမှာကျွန်တော်နောက်ဆုံးလုံအောင်ခုဆိုတော့လုံအောင်ကျွန်တော်မထိုးပြတော့ဘူးဆိုတော့အစင်ဖြစ်သွားတာပေါ့ဒါပေမဲ့ကျွန်တော်ကတော့ကျွန်တော်အတွေ့ရတော့ဟိုသူချွေးထွက်များမှသွေးထွက်နည်းမှာပါဗျာသိလားကိုကဒီမှာနာလာမှာဟိုမှာအသာဆန်းရမှာဒီမှာအနာခံမှာဟိုမှာအသာဆန်းရမှာအဲ့လိုဆိုတဲ့ခါကျတော့ကျွန်တော်ကတော့ရည်လေကျုံတာဆိုအဲ့လိုအဲ့လိုအားတင်းပြီးကျွန်တော်ကျုံတယ်အဲ့တည်းကြောင့်မဟုတ်လို့လေကျွန်တော်ကဖြစ်လာရင်လည်းရတယ်ယောက်ျားပဲဗျာဒါအနာပဲပြီးရင်ကြက်သွားမှာပါဆိုတဲ့အတွေ့ပဲကျွန်တော်တွေးတာပါအခုနပြောသလိုမင်းသားဆိုပြီးအဲ့လိုဖြစ်တာဆိုတော့ဟိုဖြစ်တော့ဖြစ်တာပေါ့မျက်ခုံးလေးပါလေကွဲရင်လေကွဲသွားနေတာဒါမဲ့လေကျွန်တော်မေးကြည့်တော့ပေါ့နော် तू ဟိုမြန်မာလက်ဝေးမဟုတ်ဘူးမြန်မာလက်ဝေးမဟုတ်တော့ boxing ဖြစ်တဲ့အတွက်ကြောင့် तू လက်အိတ်ပါတဲ့ခါကျတော့လက်အိတ်ကြောင့်တော့ तू ဟိုဖူးရောင်တာလောက်ပဲရှိမှာပေါ့နော်လုံးဝဟိုလိုကွဲပြဲတာတော့မရှိဘူးပြောတယ်ကျွန်တော်ကလည်း G5 လည်းပြောပါတယ်ငါ့အလောက်တော့မထိုးနဲ့ကွာဖူးရောင်တော့လောက်ပဲလောက်ပါလို့နည်းဟိုစော်ချွဲလို့ရတဲ့အဆင်တော့ပေါ့ကွာဆိုပြီးတော့သူ့လိုအဲ့လိုပဲနောက်ပြောင်းနေနေတော့ချော့တာပေါ့နော်ကျွန်တော်ဇာကားတွေမျောနေပြိတ္တတွေအကုန်လုံးလည်းလောလောဆယ်မှာတော့ကိုဗစ်ဖြစ်နေတဲ့အတွက်ကြောင့်မလို့ဇာကားတွေကတော့ဟိုဆက်ပြီးမရိုက်ဖြစ်ဘူးပေါ့နော်မရိုက်ဖြစ်ပေမဲ့ကျွန်တော် YouTube မှာတော့ကျွန်တော်ဟိုဇာလန်းတော့မဟုတ်ပေမဲ့လည်းတက်နိုင်တော့အပြင်းပြေတာပေါ့နော်အဲ့လိုခါလေးဗီဒီယိုလေးကျွန်တော်တင်ပါတယ်အဲ့လေးကိုကြည့်ပေးကြပါလို့ကျွန်တော်ပြောချင်ပါတယ်အားလုံးလည်းကျေးဇူးတင်ပါတယ်လို့ပါခင်ဗျာဟုတ်ကဲ့